အားလုံးပဲမင်္ဂလာပါရှင် Studio Time Audio Book အစီအစဉ်မှာကြိုဆိုပါတယ်အခုတင်ဆက်ပေးမှာကတော့အလွမ်းမြေဆိုတဲ့တရုတ်ဒဏ္ဍာရီပုံမြင်လေးပဲဖြစ်ပါရဲ့ရှင်ဟိုးရှိရှိတုန်းကတောင်ကြီးတောင်ရဲ့အနားမှာရွာနှစ်ရွာရှိခဲ့တယ်တောင်ကြီးရဲ့အရှေ့ဘက်မှာရှိတဲ့ရွာကိုအရှိရွာလို့ခေါ်ပြီးတောင်ကြီးရဲ့အနောက်ဘက်မှာရှိတဲ့ရွာကိုအနောက်ရွာလို့ခေါ်ကြတယ်အဲ့ဒီအရှိရွာနဲ့အနောက်ရွာရဲ့စိုက်ခင်းတွေဟာချောင်းလေးတစ်ချောင်းရဲ့အဆက်မှာစုံကြတယ်ချောင်းလေးရဲ့အရှိဘက်မှာအရှိရွာရဲ့စိုက်ခင်းရှိပြီးချောင်းလေးရဲ့အနောက်ဘက်မှာတော့အနောက်ရွာရဲ့စိုက်ခင်းတွေရှိတာပေါ့အဲ့ဒီချောင်းကရေနေပေမဲ့အဲ့ဒီကရေကိုပဲစိုက်ပျိုးရေးအတွက်အသုံးပြုကြရတယ်အဲ့ဒီချောင်းနဲ့ပတ်သက်ပြီးရောပဲအရှိရွာနဲ့အနောက်ရွာဟာအမြဲတစေပဏိပခဖြစ်တတ်ကြတယ်ပထမတော့ဟိုဘက်ဒီဘက်အော်ဟစ်ဆဲရေးတိုင်ထွာတာလောက်ပဲရှိတာပေါ့ဒါပေမဲ့မိုးခေါင်တဲ့ကာလတွေများလာပြီးအဒီလိုမစို့မပို့ရေးလေးထွက်နေတဲ့ချောင်းကိုပဲအားကိုရတာဆိုတော့ဟိုဘက်ရွာဒီဘက်ရွာတိုက်ခိုက်မှုတွေကပြင်းထန်လာခဲ့တယ်။ရေဟာငွေထက်တောင်မှတန်မိုးကြီးလာခဲ့တယ်။ပထမဆုံးတိုက်ပွဲမှာတိကျဒါမှမဟုတ်ဒဏ်ရာရတဲ့မိသားစုတွေကလည်းလက်တုံပြန်ဖို့တကယ်ကဲဖြစ်နေတော့တစ်ကနေဆိုပြဿနာတက်နေတော့တာပေါ့ပြေပြေလဲလဲဖြစ်အောင်ရှင်းမယ်လို့လုံးဝမရှိကြဘူးဒုတ်ဆွဲထားဆွဲပဲလုပ်နေကြတယ်အဒီလိုအညိုးအာဃာတတွေကြီးတက်ကြီးလာပြီးရံပွဲတွေပြင်းထန်လာကြတယ်နောက်ဆုံးအရှိဘက်ရွာနဲ့အနောက်ရွာနေဆက်ကြားနေဒေသတစ်ခုလှုပ်ထားလိုက်တယ်ဟိုတစ်ဖက်ဒီဘက်တစ်ဖက်ပိုင်းခြားတဲ့ဈာနေစုံတကူပေါ့အဲ့ဒီနေရာကိုမဖျက်တမ်းရဘူးဖျက်တမ်းပြီးအရှိရွာဒါမှမဟုတ်အနောက်ရွာကိုရောက်တဲ့လူဟာရိုက်နှက်တာဒါမှမဟုတ်ရင်တက်ဖြတ်တာကိုခံရမှာအတိအချာပဲတဲ့အရှိရွာတကြီးမှာတော့တမီးလေးတယောက်ရှိတယ်တယောက်ဆိုမှတယောက်သေးပဲတမီးလေးရဲ့နာမည်ကဂျင်ကူးတဲ့အသက်18နှစ်ပဲရှိတဲ့ဂျင်ကူရဲ့ပါပြင်လေးတွေဟာချယ်လီပွင့်လေးလိုမျိုးညီတွနေတယ်။စပင်တွေကလည်းဗရုံးရောင်လိုနှက်မှောင်ပြီးမျက်လုံးလေးတွေကလည်းရှုံးလဲ့ဆူပြားနေတာပဲ။တရွာလုံးမှာဂျင်ကူကအလှတရဖူစောင်းထားတာပေါ့။အဒီလိုချစ်စရာကလည်းကောင်းလိမ္မာရေးကြလဲရှိဆိုတော့မိဘနှစ်ပါးကငုံထားမတက်ချစ်ကြတာပေါ့။ဒီချိန်တန်းဒီပွင့်ချိန်တန်းပွင့်ဆိုသလိုတမီးလေးအချိန်ခါအရွယ်ရောက်လို့လင်ပေးစားရမယ်ဆိုရင်အရှိရွာမှာရောအဒီအနာမိတ်ဆွေရွာမှာလည်းထိုက်တန်နဲ့လင်သားရမယ်လို့မထင်ကြဘူးအဒီလောက်လှအဲ့ဒီလောက်ချောပြီးအဲ့ဒီလောက်အထင်ကြီးနေခဲ့ကြတာအနောက်ရွာသားဆိုရင်တော့ဟိုဘက်နဲ့နမိတ်တစ်ဖက်ကြားဆုံးတစ်ဖက်ကနေမျက်လုံးတစ်ချက်ဆွေးကြည့်မိရဲဆိုရင်ပဲဒုက္ခနေကြပဲဒီနေ့ကျတော့ဂျင်ကူဟာတခြားရွာသူတွေနဲ့အတူလက်ဖက်ကူးထွက်လာခဲ့တယ်။တောင်လေးတွေကိုစီတချင်းလေးတအီအီနဲ့လက်ဖက်ကူးနေကြတယ်။မကြာခင်မှာပဲတောင်ဆောင်တစ်ခုလုံးကိုဖြန့်ပြီးလက်ဖက်ကူးနေတဲ့ရွာသူပြိုပြူလေးတွေရဲ့အတန်ဟာလေထဲကိုပြန်နှင်လာခဲ့တယ်။အဲဒီလိုလက်ဖက်ကူးနေတဲ့ဂျင်ကိုရဲ့အနီးကိုအင်မတန်လှပတဲ့လက်ပြာလေးတစ်ကောင်ကပြန်ဝဲလာတယ်ကွ။လေပြာလေးဟာဂျင်ကူရဲ့အနားမှာတဝဲဝဲပြန်တန်းနေတာနှစ်သားတစ်ပါးကပြနေသလိုပဲဂျင်ကူလည်းလေပြာလေးကိုသဘောချလွန်လို့သူ့ရဲ့လက်ဖက်တောင်းလေးကိုပေးချပြီးရက်တောင်လေးနဲ့လိုက်ဖမ်းမှုစူးစမ်းတယ်လေပြာလေးကလည်းသူ့ရဲ့ရက်တောင်ကိုရှောင်းရင်းတင်းရင်းနဲ့တောင်ဆောင်တစ်ဖက်ကိုပြန်ပြေးသွားတယ်ဂျင်ကူကလည်းနောက်ကလိုက်သွားတာပေါ့သူ့ရဲ့အဖော်တွေကလှမ်းခေါ်ပေမဲ့လေဂျင်ကူကအရေးမထားဘူးလက်ပြာလေးနောက်ကိုပဲတွင်တွင်လိုက်သွားခဲ့တယ်မကြခင်မှာပဲအနောက်ရွာရဲ့နေဆက်နဲ့အင်မတန်ကြီးရဲ့နေရာကိုရောက်သွားခဲ့တယ်အဒီကိုလည်းရောက်ရောလက်ပြာလေးဟာအတောင်ချောင်းသွားတဲ့ပုံစံနဲ့မျက်ပင်လေးတစ်ပင်ပေါ်မှာနားနေလိုက်တယ်မော်ကြီးပန်းကြီးလိုက်လာခဲ့တဲ့ဂျင်ကူလည်းအသာလေးအနားကပ်သွားပြီးသူ့ရဲ့ရက်တောင်နဲ့အုပ်ဖမ်းလိုက်တာပေါ့အဲ့ဒီအချိန်မှပဲအနီးအနားတစ်ပင်အုပ်ထဲကအော်ဟစ်တန်းတွေကတိတ်ဆိတ်မှုကိုဖြိုဖျက်လိုက်တယ်။လိုက်ဟာလိုက်ဟာဆိုတဲ့အတန်တွေနဲ့အတူဂ
chong bo de gane, mia da lene, yong li de gong ha, de hong lu bi to la rabe. Jingu si, dan dan ma ma bi la bi, jingu bi ma, le ja ga, a ta to da ba ro de. Jingu le, mia rango, swe bi ji lai de. Mia rambo ma, yu len, a nao yu a lo ji to ha ra go, dui la ya ro, te len to ra bo. Le pia le go me to a bi, tu ya da go, kaman kanan kao yu ga, yong ne ka we we go, shao to a ke de. Chow long lo, no long kong dan du ga ro, ta rin de ne bo. Eri a ching ma be, mo so ta tai ha, do re ka bi to a la bi. Le te ma, li ne mia re go, kain sui ta ga, pa kong bo ma le, yong de re, ka de re go, ti lue ta za re. Guru ha, jing gu go du lai da ne, chachin, matamata pi to a bi. Bega la le lo mi za re. Jingu ga le, jandu re ne yin sai ni ya me, tabo pao da cha, cha te te bi, ba ma bien me pi nai bu. Pi pa win jingu, mia si ga za lai do, tang gan ba biet gu go, tui lai ya re. Ta ne, eri ga ne kong cha bi, go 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 da ti ra ga, jandu le te, a mi kan ya ra te, gong o me lo tui mi bi, ba ma bien me pi be ne, ni lai de. Eri lo, jingu ga me pi le, mo su ta tai ga, Bobby than the Apilali way. Mosu dioga. D mingle, Sagama pioera tawino, a she yaga lare, mingle be pia melu, so like day. Bido, Dororiha, Jingu ya nago, poke lazare. Eri Mosu osure ma, a yeshishi, kangan yanane, lunga de yau balare. Duga, Mosu osure ma, and yez own people yabe me, Dorori ye gongs out ne. Eri Luha, Jingu go lanzi lai do, tu mia lonely, a young lay dare. Now be, tu lurine, Jingu ye jago, piawin lai be, Jingu go, oh, nyamali, nyamali go madrida, nidri jage bebe. Go nyamali go rama, mamma mi robu. Nyamali ga, so mi yaga nida, deity, a cosi go la lay da bo, lu so be. Tu ye mosu pori bego lay be, gong yu zane. Daga, Jano ye nyama wangwe, zame. Jano rore, ho ngenge rongerega, gwe da zara. Dia go deyao, shani zara zabi. Tu baga bachang li rejao, jano mami dora lo, pio lai de. Doro ye dwe song bongha, yongzi ya mashibe me, moso rega, lunge ye sakago, lunwe kuku lakan lai de. Lunge liha, ngezi nonga, dangmo di dama ni tangera go, doro ti de. Lungele ye miba regale, mo sorry be. Miba na bazalon ti doaro, lungele de yaute jang y kere. Lungele ha, de yaute a me libe, mo so a pie, na me ya lare a pie, sit tu ye gang pie, jorja la kere. Eri the ten you go, and now you are the ziga jaro, shuago now shenide, jar the gongo, lungele ga, dike, de pia lai da ta, and now you are the ziga, do go. Dying a pine, muiza like day. A she yuane daikayare kamale, draw the jee, nyale yon pine, 2 years a cargo, paduma, sorta got the ye mam ho bully. Moso the daigale, yon de go kayu biro, yon ma sign needed myalango, lunga lego bien be like day. Bido, lunga line jingu go, lulula la tagere. Jingu garo. Diluro, tugo luma nebilo, trenabo. Tabi me, mosore, yasi tason piautarane, julan sore lungega, jingu bego lebi, me eche yagam hola. Now so, nena made him appear me alo, tadita. Mingunga, ain't like bobby me lubiore. Erido ma, julanga, tugo, titi zine gay like dalo, jingu the bob baubi, jesu de lolo, yeri rang zalari. Julan gale, papi dale, nga mingo ba mamalo babu lo, me lai de. Jingu ga, tu ye engi la mangzane, mia ye go do ye. Oh, she go to mamma jau babu. Dabi me, jamaga a she yaga. She nga a nao yaga be. Papi lo, jamago guni dale lo, pie yene, bien me de. Julan gale, di ye gaysane betabi, a mia de zi dai kai niara go, nga se go ne.
अत तुई अलग आसों बा निजारे तपा ने तपा मगु नाय मतन नाय सीवा मलो नाय ने भामा काउं क्वा मशीबू भा काउं जो मा मप्युबू लो लैलैलैले ब्योलाइदे जिंगू गाले जमाले अरे लोबे खंजा मिये दीये को जमारो रे मवे म्या नाय जिया आजाउ मशीबू लुरे गा भालो माय मे ज्वा ने दिलो लो निजाले मतिबू लो ब्यान ब्योरे जिंगू ने युलन हा अरे लो ब्यो सो ये लनशाउ लागे जारे ब्यो सो ये लनशाउ ये तुरो नयाव हा ततु युए तु दबो थाले तु वादना ले तु मन तीरो अलो लो ने ये अरे अछैन नी मा बे तन यो सिन ट्वे दवा मी जारे अशे युआ ने जना को याव दो युलन गा टों गने ये पी जिंगू मे ने को तीरा नाई बाई मे शी तीरे दा बे मे मख्वे यत दो बु नाउपी दो ने याव ब्यान सोंग बु सोरा म्यों लिन जे तई शी बों मिया बु लु ब्यो लाई दे जिंगू ले तदिन गा रो बा मा म ब्यो बु बो तु ले थे मा काई था रे बैं याव यत डांग ले को ची नी दे नाउ मा गांग ता मो बी यत डांग ले को गान यिन शे हा जमा बवा को के तिन के दे एरा को जमा ब्रो मा म मी बा बु ရှင်အတွက်ကျမအသေးထဲမှာရှိတဲ့နေရာကိုဘယ်ယောက်ျားမှယူလို့မရဘူးရှင်ကိုကျမဆောင်ပါမယ်တနေ့တော့ကျမတို့အတူတူနေရမှာပေါ့လို့ပြောလိုက်တယ်ဂျင်ကူရဲ့ရိုးသားလာတဲ့စကားကြောင့်ယူလန်းလည်းအင်မတန်စိတ်လှုပ်ရှားသွားပြီးရက်တောင်ကိုလှမ်းယူလိုက်တာပေါ့နောက်တော့ရုတ်တရက်စိတ်ကူရသွားပြီးသူတို့နှစ်ယောက်ကိုတွေးဆုံစီခဲ့တဲ့မြားရန်ကိုကြည်ထဲကဆွဲထုတ်လိုက်တယ်ချင်းကူကိုမျက်လုံးချင်းဆိုင်ကြည့်ပြီးပေးလိုက်တယ်။အဲ့ဒီအချိန်မှာပဲချင်းကူကိုလိုက်ရှာနေတဲ့အရွှေရွာအုပ်စုရောက်လာတာနဲ့တိုးတယ်။သူတို့တွေဟာညမိုးချုပ်တို့ချင်းကူကိုရှာမတွေ့ရင်အနောက်ရွာကိုတိုက်ခိုက်ဖို့အထိရည်ရွယ်ထားခဲ့ကြတာ။ချင်းကူကိုတွေ့တော့မှစိတ်သက်သာရာရသွားပြီးယူလန်းကိုတော့မတင်ငါမျက်လုံးတွေနဲ့ကြည်နေကြတာပေါ့။ယူလန်းကဟိုတောင်ပေါ်ဒေသမှာကြီးမြင့်ခဲ့တဲ့သူဖြစ်တာကြောင့်အနောက်ရွာသားပုံမပေါက်လို့သူကိုဘသူကမှမမှတ်မိဘူးအဲ့ဒီအချိန်မှာပဲချင်းကူကစိတ်လှုပ်ရှားစွာနဲ့"အိုးရွာသားတို့ကျမလက်ပြာလောင်နိုင်နေစဉ်ကြားကြီးတကောင်နဲ့ပပင်းတိုးခဲ့တယ်"ဒီတတိရှင်လေးကဲတင်ခဲ့လို့သာကျမအသက်ချမ်းသာရပါတယ်သူကဇူဟီရွာကပါဒါပေမဲ့ဒီအထိကျမကိုလိုက်ပို့ပေးတာပါလို့ပြောလိုက်တယ်ရွာသားတွေကလည်းတကြီးသမီးရဲ့စကားကိုကြားတော့ဒေါသတွေတန်တရာတွေပျောက်သွားတာပေါ့ယူလန်ကိုလည်းကျေးဇူးတင်စကားပြောပြီးတတိကိုချီးကျူးကြတယ်။နောက်တော့ညစာစားဖို့တော့မှဖိတ်ခေါ်လိုက်ကြသေးတယ်။ဒါပေမဲ့အဲ့ဒီလိုလိုက်သွားရင်သူ့အဖြစ်မှန်ပေါ်မှာဆိုတာကြောင့်ငင်းပယ်လိုက်ပြီးဂျင်ကူကိုခေါင်းတစ်ချက်ဆက်ပြီးနှုတ်ဆက်ကားထွက်ခွာလာခဲ့တယ်။အရှေ့ရွာလူကြီးတွေကဂျင်ကူးကိုအနောက်ရွာကဖမ်းသွားပြီလို့ထင်ခဲ့တာမှားယွင်းသွားပေမဲ့အမျိုးသမီးတွေလုံခြုံရေးအတွက်လမ်းတွေအလုံးမှာအဆောင်ချထားဖို့အတွက်ဆုံးဖြတ်လိုက်ကြတယ်။ဒါကိုအရှေ့ရွာခေါင်းဆောင်တွေတခုခုကြံနေပြီလို့အနောက်ရွာကလည်းအထင်မှတ်မှားပြီးနေကင်းရောညာကင်းမှာချထားကြပြန်နေ။ဒီတော့ဂျင်ကူးနဲ့ယူလန်းတို့မျှော်မှန်းထားသလိုတွေးဆောင်ဖို့အခြေအနေကောင်းဖို့နင်းနေသားသားပေါ်အောင်ဆိုးလာတာပေါ့သူတို့နှစ်ယောက်ထပ်တွေးဆောင်ဖို့မလွယ်သလိုရွာသူရွာသားတွေရဲ့ဒုက္ခလည်းပိုကြီးလာခဲ့တယ်။နေရောညပါဆိုးတထိတ်ထိတ်နဲ့ကြက်အိတ်ကျန်လို့ကြီးလန့်စားစားအသက်ရှင်ရတဲ့ဘဝကိုရောက်လာတာပေါ့နောက်ဆုံးယူလန်းဟာအဲ့ဒီအဖြစ်ကိုမခံနိုင်တော့တာနဲ့သူ့မွေးစားအဖေအနောက်ရွာတကြီးစီကိုသွားပြီးအရှိရွာနဲ့စစ်ပြိန်ငင်းဖို့အတွက်အကြံဉာဏ်ပေးခဲ့တယ်။အနောက်ရွာတကြီးကအဲ့ဒီစကားကိုကြားတော့ရမ်းပုံပြီးကြဒေါ်ပွားတော်တာပေါ့။အရှိရွာကိုတိုက်ခဲ့တဲ့နေရာမှာဥဆောင်ဥရွယ်မြေရွာမဲ့သူကတိုက်ဖို့ခိုက်ဖို့ကလတ်စားချီဖို့မစင်စားပဲအရှုံးပေးစစ်ပြိန်ငင်းမှုစဉ်းစားနေတယ်လို့ဆိုပြီးဖြစ်တင်ချိန်မောင်းခဲ့တယ်။ပြီးတော့သူ့သားကိုစိတ်ကုန်ခန်းတဲ့ပုံကြောခိုက်ဥပကပြုလိုက်တယ်။တနေ့တော့အရှိရွာရောအနောက်ရွာနေပါအခင်အမင်းမပြတ်နေမြဲနေထိုင်ခဲ့ဘူးတဲ့ဇူဟီရွာတကြီးဟာအနောက်ရွာကိုရောက်လာခဲ့တယ်။သူက
ตรูยัวตะไว้มาตองเจนนี่เดจ้าเยตะกองโกตัดเพ็ดปูยูแลนเยอกุญีโกตองโบตั้วลาเกดาเดซูฮีตะจีกาเพียนเพียนเยตะมากองตะหยอกผิดไหนจองตะบอปอกตั้วเดยูแลนเลซูฮียัวตะจีไคเนตายจ้าซอโกไหนเนปูตะตะจั่วๆถั่วตั้วเกเดยูแลนฮาตองเมียนจีบ้องมะซัวโกจ่อเพ็ดบีเดนอกมารอตอแรนเลตะคูปอมาแลนเจนนี่เยจ้าเดมา จ้าจีอย่าตะจงโกตุยไล่ยาเดจ้าเนอเสิมมะตะสินทาเดดูลีตะเล็กโกแลมเบตะผัดมาสินบีคะลุจูฉาทาไลเดนอกดอไมนดอดอเววีโกช่อตวาบีสะค้านฉาณีไทนาบอนองนี่มะนั่นซอซอท่องเจ้าโกเปลี่ยนลาจีรอท่องเจ้ามองปุ่นณีดาโกตุยไล่ยาเดดาใบเมญ้าแมนเนจ้าจีข่มไล่เดอะยาโกเวเมียนยาบีจ้าจีเยอะเยอะอย่างโกรอมะตุ่ยหยาบู ယူလန်းလဲမိန်ကြီးတလက်ကိုကင်ပြီးမထင်ရှားတဲ့လမ်းကြောင်းနောက်ကိုလိုက်သွားခဲ့တယ်။လမ်းကြောင်းကိုချိုးလိုက်တော့ရုတ်တရက်အဝါရောင်အနက်စင်ကြကြီးကိုတွေ့လိုက်ရတယ်။ကြာကြီးဟာကျွဲကြီးတမြကြီးမာပြီးခြေထောက်မှာရထားတဲ့ဒဏ်ရာကိုကြီးမလှတဲ့ရှာနီနီရဲရဲကြီးနဲ့ရက်နေခဲ့တယ်။ယူလန်းကိုလည်းမြင်လိုက်ရောကြာကြီးရဲ့မျိုးလုံးတွေကရဲရဲတောက်သွားပြီးတခါတည်းခုံအုပ်လိုက်တာကြောင့် ယူလန်းရဲ့လက်ထဲကမှိန်တန်လဲလွင့်ထွက်သွားခဲ့တယ်။ကြာကြီးနဲ့ယူလန်းဟာသူ့တပြန်ကိုတပြန်နဲ့နဘန်းလုံးရတဲ့အစဉ်ကိုရောက်သွားတော့တာပေါ့။အဲဒီလိုလုံးလိုက်လိန်လိုက်နဲ့ကြာကြီးရဲ့အပုံရီရီဟာယူလန်းရဲ့မျက်နာပေါ်ကိုကျလိုက်ယူလန်းကမျက်နာလွှဲလိုက်နဲ့သူတို့လုံးနေရင်အနာကယူကလစ်ပင်တွေခြုံပုတ်တွေအားလုံးပြပြကုန်နေ။ကြာကြီးကတစ်ချက်ဟလိုက်ရင် ယူလန်းကခေါင်းကိုနောက်ပြန်သိရင်နဲ့ကြာကြီးရဲ့အဆွဲအဖွဲဝေးတွေနဲ့လက်မတင်လို့ရုံပဲရှိတော့တယ်။ယူလန်းဟာကြာကြီးရဲ့လက်သေးတွေသူ့ရဲ့ခန္ဓာကိုယ်တွေကိုစိုက်ဝင်မသွားအောင်လို့အနိုင်နိုင်တွန်းထားရတယ်။ယူလန်းရဲ့အားကုန်လောက်ချိန်မှပဲကြာကြီးခန္ဓာကိုထိခဲ့တဲ့မြားစိတ်ဟာသူ့ရဲ့နှလုံးသားအထိရောက်ပြီးကြာကြီးလည်းတုံးကနဲ့လဲကြကအသက်ကုန်သွားပါလိမ့်ရော။ယူလန်းလည်း จ้าจีโกจินแน่อายาซวาเนตะเฉ่ไปกันไล่ปีอะยีกวนขวาบ่าร่อเดจ้าอะยีกวนโกขวาปี้ร่อติติฉาฉาไล่ปีเดนอกมาร่อซูฮียัวโกถั่วลาเกเดอะดิจ้าอะยีกวนจีโกเมียนน่อซูฮียัวตะจีแลอิมะตันวันตาตวาเดยูแลนกะซูฮียัวตะจีไส้จีนูณีดาโกอะขวนกองอยู่ปีตรุอะนอกยัวเนอะชียัวจา ซูฮียัวตะจีก็เลยสิทธิ์อาถะตันซวาเนตะบ้อตู่ราบอตูก็หุ่ดเดดีแยนปวยจีฮาตลอดจาณีบีอะดิกะเย็ดโกงารั่วยัวกะบาคันซานีย่าดาดีเกยซะโกผีชิ้นโมงาอะตะไหนซงจูซาเมโลกะดิเป้เกเดดีโลเนยะอะเน้งเหงจาร่อซูฮีตะจีแล သူ့ရဲ့စကားအတိုင်းဆောင်ရွက်ဖို့အနောက်ရွာကိုရောက်လာခဲ့တယ်။ထုံစံအတိုင်းအလာပါတလာပါစကားတွေနဲ့စားပြီးရွာနှစ်ရွာရဲ့ရံပဏိပခါကိုစကားတီလိုက်တာပေါ့။ဇူဟီရွာတကြီးကဒီရံပွဲမဖြစ်ခင်ကျုပ်တို့ရွာသုံးရွာဟာမိသားစုကြီးတစ်ခုလိုပဲ။အခုတော့ကျုပ်တို့အားလုံးဒုက္ခခံစားနေရတယ်။ဒါမျိုးရှေ့ဆက်ဖြစ်နေလို့မဖြစ်ဘူး။ ကျုပ်တို့အားလုံးအတွက်ခမည်းတော်အရှိရွာနဲ့စိတ်ဆက်ပြင်းရင်းတင်တယ်လို့ဆိုပြီးအနောက်တကြီးကိုပြောတာပေါ့။အနောက်ရွာတကြီးဟာဇူဟီရွာတကြီးနဲ့မိဟောင်းဆွေဟောင်းဖြစ်နေတော့ဒေါသမဖြစ်ဘူး။တော်တော်ကြာကြာတိတ်တဆိတ်ထိုင်နေပြီးမှနောင်တော့အခုလိုခိုင်ရန်ဖြစ်ပွားရတဲ့နှစ်တွေကြတော့အေးအေးချမ်းချမ်းဖြစ်သွားရင်အကောင်းသားလို့ကျုပ်လည်းတခါတလေမျှော်လင့်ခဲ့ပါတယ်။ ဒါပေမဲ့အခုတော့ကျုပ်တို့ဘက်ကတေချေနှုံးဟာအရှိရွာရဲ့၃ယောက်ပိုနေတယ်။အခုစစ်ပြေငင်းရင်နောက်မှတေဆုံးသွားတဲ့သူတွေရဲ့မိသားစုတွေကတဘောသူကျင်နဲ့မှမဟုတ်ဘူး။တေဆုံးသွားတဲ့သူတွေအတွက်ဂလတ်စားချေရမှဖြစ်မယ်။အရှိရွာကတုံးယောက်တခွင့်ပေးရင်ကျုပ်စစ်ပြေငင်းဖို့အတွက်စဉ်းစားမယ်။မဟုတ်ရင်တော့တခြားလမ်းရှိပုံမရဘူးလို့ဆိုလိုက်တယ်။ ဇူဟီရွာတကြီးနဲ့အနောက်ရွာတကြီးဟာအခြေတင်စကားပြောကြပေမဲ့ဘာမှအရာမထင်ခဲ့ဘူး။နောက်ဆုံးဇူဟီရွာတကြီးကအနောက်ရွာတကြီးကိုနှုတ်ဆက်ပြီးအရှိရွာကိုထွက်လာခဲ့တယ်။
အရှိရွာတစည်းကတော့ချောင်းကိုသူတို့ပဲတုံးခွင့်ပေးရမယ်လို့တောင်းဆိုတယ်။သူ့ရွာကလဲရီပို့ချောက်တွေ့နေတယ်ပေါ့။ဒီရေတုံးခွင့်မှာလဲလိုက်လျောနိုင်တဲ့အခြေအနေမရှိဘူးတဲ့။နှစ်ဖက်စလုံးကတရားမဲ့တောင်းဆိုမှုတွေပြုနေပြီးငြိမ်ငြိမ်ချမ်းချမ်းနေကုန်ချုပ်ရည်ကိုမလိုလားကြောင်းသိတာရပေါ့။ဒီတော့ဇူဟီရွာတစည်းလဲစိတ်ပြက်လက်ပြက်နဲ့သူ့ရွာကိုပြန်သွားခဲ့တယ်။အရီလိုမပြေငိမ့်နိုင်တဲ့ပဏိပခါတွေကြောင့်ယူလန်းနဲ့ချင်းကူလည်းပေါ်ပြီးစိတ်ပြက်ကစိတ်ထက်တွေကြလာခဲ့တယ်။သူတို့ဟာဟိုဘက်ဒီဘက်အဆောင်အကျက်တွေအထက်ထက်ချထားတဲ့နယ်နိမိတ်ကိုနှက်ကလေးတွေလိုမျိုးပြန်တန်းဖြတ်ကူးခြင်းပေမဲ့ဆန္ဒပဲရှိနိုင်ပြီးလက်တွေမှာမဖြစ်နိုင်တဲ့ကိစ္စပေါ့။ညာဘက်ကျရင်သူတို့ဟာချောက်ကန်းပါးလေးတွေစီကိုတိတ်စိတ်သွားပြီးအဆောင်အကျက်တွေမမြင်ရအောင်လို့ကြောက်ကမ်းမကျူတော်တွေတဲကိုထိုင်ပြီးတစ်ဖက်နဲ့တစ်ဖက်ငိုကြွေးကြတယ်။သူတို့ရဲ့ငိုတန်းတွေဟာချောင်းရည်လျင်ရဲ့အတန်နဲ့ရောထွေသွားပြီးပရစ်တန်လေးတွေကအုံမိုးသွားတယ်။အဲဒီလိုအချိန်မှာလာမင်းကြီးကလည်းအယောင်မှိန်သွားတယ်။ကျေတာရလေးတွေကလည်းပြက်ကျွေကြတော့မယ်ပုံ။ကောင်းကင်ပြင်ကရှောင်းတိန်ပြေးသွားကြတော့တလောကလုံးတုတ်တန်မြေလိုမျိုးအမောင်အတိကျသွားခဲ့တယ်။ဒါပေမဲ့ထူးဆန်းတဲ့အချက်ကတော့ချောင်းသေးသေးလေးပဲမဲ့ရံညိုးကဘာကြီးချနေတဲ့ချစ်တူနှူဦးတို့ရဲ့ငိုရှိုက်လိုက်တဲ့မျက်ရည်စက်တွေဟာမနဲ့မိုးတောက်နှင်းနဲ့အတူချောက်တွေသွားဖို့မြေပေါ်ကိုကျမသွားဘူးချစ်တူနှူဦးကကြတဲ့မျက်ရည်တွေကချောက်လေးတဲကိုအဆုတ်လိုက်အဆုတ်လိုက်ကြတယ်တညာပြီးတညာကြတဲ့မျက်ရည်တွေကြောင့်ချောင်းရည်တလားပြီးမဆုတ်မဖို့ရည်လေးသာရှိခဲ့တဲ့ချောင်းဟာရေလုံးကြီးတဟုန်တို့စီးစင်းလာခဲ့တယ်။ရေတက်လာတာနဲ့ချောင်းတစ်ဖက်ကရွာသူရွာသားတွေလည်းသူတို့ချမ်းတွေကိုရေသွင်းဖို့ဝမ်းသာအားရပြေးကြတာပေါ့။သူတို့တွေဟာချမ်းတွေကိုဝမ်းသာအားရရေသွင်းရင်လောင်းနေလိုက်ကြတာတစ်ဖက်နဲ့တစ်ဖက်ခိုက်ရန်ဖြစ်ပွားဖို့တော့မှမိသွားကြတယ်။နတ်တကြားတွေဖန်ဆင်းပေးလိုက်တဲ့ရေလိုထင်ရတဲ့ရေကြောင့်အားလုံးဝမ်းသာအားရဖြစ်နေပေမဲ့ရွာတကြီးနှစ်ယောက်ကတော့ဝမ်းမသာနိုင်ဘူးတဲ့။ဘာလို့လဲဆိုတော့တစ်ဖက်မှာယူလန်းတစ်ဖက်မှာဂျင်ကူဟာတေခါနီးဖြစ်နေကြပြီ။သူတို့တွေဟာအသေးကွဲမတက်ငိုကြွေးခဲ့ကြလို့မာကျောလာတဲ့ကတင်လေးတွေပေါ်မှာအယိုးစုလေးတွေလိုဖြစ်နေကြပြီးအသက်ကိုလျှော့လျှော့ပဲရှူတော့တယ်။ဖခင်နှစ်ယောက်ကတော့အဲ့ဒီအဖြစ်တွေကြောင့်စောက်တီးရမရဖြစ်နေပြီ။သူတို့အိုစားလာတဲ့အချိန်မှာဒီကလေးတွေကသူတို့ကိုပြုစုဆောင်ရှောက်မယ်လို့မျှော်မှန်းခဲ့ကြတာကိုတမနက်မှာတော့ဂရင်ပေါ်မှာအသက်မြင်းမြင်းရှူနေတဲ့ယူလန်းကသူ့ဖခင်ကိုအနားတို့လာဖို့လက်ဟန်နဲ့ပြပြီးလေတန်တက်တဲ့နဲ့အဖေဟာကျွန်တော်ရဲ့ဖခင်အရင်မဟုတ်ပေမဲ့ဒီလောကမှာအဖေကိုအချစ်ဆုံးပါအဖေကအရှိရွာကိုကလတ်စားချေဖို့ကျွန်တော်ကိုမွေးစားခဲ့တယ်တည်ဆုံးသွားတဲ့ဆွေမျိုးတွေတက်ဂလတ်စားချေဖို့ပေါ့ဒါပေမဲ့အဖေဂလတ်စားချေတယ်ဆိုတာမကောင်းပါဘူးကျွန်တော်တို့ကသူတို့ကိုဂလတ်စားချေသူတို့ကကျွန်တော်တို့ကိုဂလတ်စားချေနဲ့ရန်ညိုးမပြေနိုင်ပဲရန်စားရှိတဲ့ရှေယုံပဲရှိပါတယ်အာဃာတထားတာမှားပါတယ်အဖေကျွန်တော်တို့ຢာတွေကိုကြီးလိုက်စမ်းပါဘလောက်ပျက်စီးခဲ့တလဲအခုတော့ရေလုံလောက်ပြီလို့ဆိုကြတယ်ဒါကြောင့်နောင်လာနောင်သားတွေအတွက်ဒီရန်ပွဲကြီးကိုပြင်းငိမ့်နေကုန်ချုပ်လိုက်ပါတော့အဖေလို့ပြောနိုင်တဲ့လေတန်လေးနဲ့ပြောပြတယ်။ဒီတော့သူ့ဖခင်အနောက်ရွာတကြီးကလည်းမျက်ရည်လင်းလင်းနဲ့တားပြောတာမှန်ပါတယ်။ဒါပေမဲ့စစ်ပြေငိမ့်ဖို့ဆိုတာနှစ်ဦးနှစ်ဖက်သဘောတူမှဖြစ်တာ။ဒုရှုံးခဲ့ရင်ဒုပို့ပြီးအားနေသွားလိမ့်မယ်။အဲ့ဒီအခါသူတို့ထင်သလိုလုပ်ကြလိမ့်မယ်လို့ပြန်ပြောလိုက်တယ်။ဒီတော့ယူလန်းကစူးစားပန်းစားနဲ့အဖေကျွန်တော်ပြောတဲ့အတိုင်းလုပ်ရင်သူတို့အဖေစကားနားထောင်ပါလိမ့်မယ်ကျွန်တော်ခေါင်းအောက်မှာအရှိရွာတကြီးရဲ့သမီးဂျင်ကူပေးထားတဲ့ရက်တောင်လေးရှိပါတယ်သူစီမှာတော့ကျွန်တော်များလည်းစင်ရှိပါတယ်ယူလန်းဟာဂျင်ကူနဲ့သူ့ရဲ့အဖေကိုအပန်းတကြီးပြောပြလိုက်ပြီးနောက်ဆုံးမှာတော့သူ့ဖခင်ရဲ့လက်မောင်းကိုမှီပြီးနောက်ဆုံးထွက်သက်အဖြစ်နဲ့ရန်ပြေငိမ့်ကြပါလို့ရေရွတ်လိုက်တယ်။ယူလန်းဟာအဲ့ဒီလိုတဖွာဖွာပြောပြီးအသက်ထွက်သွားခဲ့တယ်။
अनाव या तचीले म्याये बीने रे म्यावोने तुताये गाँव आगो लहनाई भी शतांगो स्वेटो चिलाई दे बेऊ बों ये डाउनली को अटेंजा ब्यूटी ने मी भी शतांगली हा अयाउले ब्याने रे बोमे डाबे में तुची ने ये माबे में मिंदा गे रे अनाव या तची हा तुता अलांगो पुईपे भी मोजे मीरे का मारो तू अतेरे मा ट्रेन टूलाई दलोबे ထင်းကျန်ခဲ့တဲ့ယူလန်းရဲ့စလုံးတွေကိုစာရွက်တရွက်ပေါ်မှာရေးချလိုက်တယ်။အဲဒီလိုရေးထားတဲ့စာနဲ့ရတောင်ကိုအရှိရွာကိုပို့ဖို့ရွာသားတယောက်ကိုခေါ်မယ်အလို့မှာပဲဇူဟီရွာတကြီးရောက်လာခဲ့တယ်။ဇူဟီရွာတကြီးဟာအရှိရွာတကြီးနဲ့စကားပြောဆိုဆွေးနွေးပြီးယူလန်းအတွက်ဖျားရှိခိုးဆူတောင်းပြုပြီးတော့ယူလန်းရဲ့အမှားစကားနဲ့ရတောင်ကိုကင်ပြီးအရှိရွာကိုထွက်ခွာလာခဲ့တယ်။ ซูฮียัวตจีเล่นาวตะนี่มาเบอะชิยัวเยตะเทนเน่เปลี่ยนยောက်ลาเดจิงกูฮาตุชิตูยูลันเน่มินเน่ป้ายอะตวินมาเบเตยซงตวาเดเดนาวซงทั่วตะมะชูเงินลีมาเบยูลันเยนะเมโททาเดมะอาตันกะลีโกตุผะกินซีโกปี้อะเคเดยูลันเปียวตะโลยันเปียญิงโปกะรออะชิยัวกะเล่ลุลุลาละเน่ละคันไลปาเดอะกู ရေလဲလုံလုံလောက်လောက်ရတဲ့အပြင်ရွာနှရွာကလည်းနှင့်ရှည်လာများတက်ပြက်သေးခြင်းနေရတဲ့ကိစ္စကိုစိတ်ကုံလာကြပြီ။နောက်ရက်အနေငယ်အကြမှာတော့ဇူဟီရွာတကြီးကတပါပတိအဖြစ်ဆောင်ရွက်တဲ့ငြိမ်းချမ်းရေးပွဲမှာရွာနှရွာလုံးကရွာသူရွာသားတွေဟာကြက်သွေးနဲ့ရောထားတဲ့ခေါင်ရည်တောက်ပြီးထာဝရမဟာမိတ်ပြုဖို့အတွက်တစ္ဆာပြုလိုက်ကြတယ်။သူတို့ပြဿနာဖြစ်ခဲ့ရတဲ့ချောင်းလေးကိုတော့ အလွမ်းမြင့်လို့နာမည်ပေးဖို့အတွက်ဆုံးဖြတ်လိုက်ကြတယ်။နောက်ပြီးသူတို့မမှန်မကန်အညိုးအာဃာတရားကြီးပြီးရန်စရှင်နေလို့အသေးကွဲပြီးမသေးသင့်မဲ့တည်သွားရတဲ့ယူလန်းနဲ့ဂျင်ကိုချွတ်သူနှစ်ဦးကိုသူတို့ကိုခွင့်လွှတ်ပြီးနောင်ဘဝအဆက်ဆက်ပျော်ရွှင်ချမ်းမြေစွာနဲ့ပေါင်းဖက်နိုင်ကြပါစေလို့နှစ်ဖက်စလုံးကရွာသားတွေရောတကြီးတွေကပါဆုတောင်းမြတ်တာပို့တာလိုက်ကြတဲ့ကွယ် ပုံမြင်လေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီရှင်။နားဆင်ပေးကြတဲ့ပရိသတ်များအားလုံးမင်္ဂလာရှိသောနေ့ရက်များကိုပိုင်ဆိုင်နိုင်ကြပါစေရှင်။